ပောပြည်နယ်နဲ့မြို့သားဒေသများပေါ်ပေါက်လာရတဲ့အတွက်ပောပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပောအမျိုးသားဒေသများဆိုင်ရာပြုစုရေးဆွဲခြင်းလုပ်ငန်းစဉ်တွေကိုစတင်လှုပ်ဆောင်နေပြီလို့ပောအမျိုးသားဖက်ဒရယ်ကောင်စီ PMFC ကထုတ်ဖော်ပြောဆိုလိုက်ပါတယ်။ပောအမျိုးသားလွတ်မြောက်မှုတော်လှန်ရေးအတွင်းကြာဆုံးခဲ့တဲ့ပောအမျိုးသားအာဇာနီအပေါင်းကိုဥညွတ်ဂုဏ်ပြုတဲ့48နှစ်မြောက်ပောအမျိုးသားအာဇာနီနေ့အထိမ်းအမှတ်ပွဲမှာ PMFC ဥက္ကဋ္ဌခွန်မြင့်ထွန်းကထုတ်ဖော်ပြောဆိုခဲ့တာပါ။ပောအမျိုးသားအာဇာနီနေ့ကိုပောအမျိုးသားအာဇာနီခေါင်းဆောင်ကြီးဗျာပွားလှဖေကိုတထုံဦးလှဖေကြာဆုံးခဲ့တဲ့1985ခုနှစ်စက်တင်ဘာလ24ရက်နေ့ကိုသတ်မှတ်ခဲ့တာဖြစ်ပါတယ်။အိုးပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်တို့ဒီရေးဆွဲမယ်ဆိုတဲ့အခါမှာကျွန်တော်တို့ပို့အမျိုးသားဖယ်ရယ်ကောင်စီအနေနဲ့ကတော့ဒါကမကထာပြုတ်တာဖြစ်ပါတယ်။ဒီရေးဆွဲလုပ်ငန်းစဉ်မှာကတော့ကျွန်တော်တို့ပို့ပြည်သူတရလုံးပါဝင်ဖို့လည်းကျွန်တော်ပန်ကြားထားပါတယ်။ကျွန်တော်တို့နဲ့ဆန္ဒချင်းတူကြတဲ့ကျွန်တော်တို့ဘိုးတော်နိုင်အဖွဲ့အစည်းတွေရောကြံတဲ့ကျွန်တော်တို့အရက်ဘိုးအရက်ဖက်လူမှုအဖွဲ့အစည်းတွေရောအပါအဝင်စာပေချင်းမှုအဖွဲ့အစည်းတွေပါဝင်အားလုံးသောဘိုးပြည်သူတရလုံးရဲ့ဥပဒေပါဝင်မှုလည်းကျွန်တော်တို့ဖိတ်ခေါ်ထားတာဖြစ်ပါတယ်ပောအပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးနဲ့ပောအမျိုးသားဒေသများတတ်မှတ်နိုင်ရေးလုပ်ငန်းစဉ်နှစ်ရပ်ကိုအကောင့်ထဲဖော်ဆောင်နိုင်ဖို့အတွက်ပောလူမျိုးပြည်သူတွေနဲ့အဖွဲ့အစည်းတွေရဲ့သဘောထားမှတ်ချက်ရယူတာရေးဆွဲတာအတည်ပြုတာစတဲ့အဆင့်30နဲ့ဆောင်ရွက်သွားမယ်လို့ဆိုပါတယ်စတေမာလာ24ရက်ကကျင်းပခဲ့တဲ့အစည်းအဝေးမှာတော့ပောအပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပောအမျိုးသားဒေသများဆိုင်ရာပြုစုရေးဆွဲရေးလုပ်ငန်းစဉ်ကိုအကောင့်ထည့်ဖော်ဖို့သဘောတူဆုံးဖြတ်ခဲ့ကြတယ်လို့ဥက္ကဋ္ဌခွန်မြင့်ထွန်းကပြောပါရယ်အခုကျွန်တော်တို့ဆောင်ရွက်နေတာကတော့ဘာနဲ့အလားကွန်တူလဲဆိုရင်ဗမာပြည်လွတ်လပ်ရေးမရခင်မှာလွတ်လပ်ရေးယူဖို့အတွက်1948ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲသလိုပဲကျွန်တော်တို့ဒီကနေ့မှာပိုးပြည်နယ်ဆိုတာမရှိသေးပါသို့တော်လဲပိုးပြည်နယ်ပေါ်ထွန်းလာဖို့အတွက်ကိုတော့ရယူနိုင်ဖို့အတွက်ကိုတော့ကျွန်တော်တို့ဒီလိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ပိုးအမျိုးသားဒေသများဆိုင်ရာကိုကျွန်တော်တို့အရင်ဆုံးပြုစုရေးဆွဲတာဖြစ်ပါတယ်။ကျွန်တော်1993အမျိုးသားညီလာခံကိုကျွန်တော်တက်ရောက်ခွင့်ရခဲ့ပါတယ်။အဲဒီတော့ကိုပိုင်ဦးချုပ်ခွင့်ရဒေသသတ်မှတ်မယ်ဆိုတော့အဲဒီရှမ်းပြည်ရဲ့မြေပုံမှာကိုပိုင်ဦးချုပ်ခွင့်ရဒေသတွေကဟိုတူတောင်းတဲ့နေမြေကိုပြောတဲ့နေမြေအဲ့ဒါတွေအကုန်လုံးကတော့ကျွန်တော်တို့နေမြေတွေအချင်းချင်းနဲ့ထပ်နေကြတာအများကြီးပါပဲ။ဒါကအခုမှရှိတဲ့ပြဿနာမဟုတ်ဘူး။ငကိုရေရှိခဲ့တဲ့ပြဿနာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့လာမယ့်နိုင်ငံအခင်းချင်းမှာကတော့ဆေးရနာရှင်စနစ်ကိုဖြုတ်ချပြီးတဲ့အခါကျရင်ကျွန်တော်တို့ညီနောင်တွေမိသားစုတွေကြမှာကျွန်တော်တို့ပုံမဝင်လည်းညှိနှိုင်းကြမယ်။အဲ့ဒီညှိနှိုင်းဆောင်ရွက်မှုတွေပေါ်မှာကျွန်တော်အခြေခံမှာဖြစ်ပါတယ်။ပောအမျိုးသားအာဇာနီခေါင်းဆောင်ကြီးတထုံဦးလှဖေနဲ့ဗမာပြည်ကွန်မြူနတီပါတီကြားမှာရခိုင်ကသဘောတူခဲ့တဲ့ပောအပြည်နယ်နယ်မြေတတ်မှတ်ချက်တွေရှိခဲ့တယ်လို့တမိုင်းဆက်ဆက်နယ်မြေတတ်မှတ်မှုတွေရှိခဲ့ပေမဲ့ဒီကနေ့မှာတော့တိုင်းရင်းသားညီကိုတွေကြားညှိနှိုင်းဆောင်ရွက်သွားမယ်လို့ဆိုပါရယ်အကြံဖြင့်နယ်မြေတတ်မှတ်ချက်ကိုတော့ပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသနဲ့တစ်ဆက်တည်းမှာရှိတဲ့နယ်မြေတွေကိုအခြေခံပြီးပအုပ်ပြည်နယ်ကိုဖွဲ့စည်းသွားမှာဖြစ်ပါရယ်လက်ရှိပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသနဲ့တစ်ဆက်တစ်ဆက်ဒီရှိတဲ့ပအုပ်ဒေသတွေကိုအခြေခံပြီးတော့ပအုပ်ပြည်နယ်ဖွဲ့စည်းပြီးတော့ကျွန်တော်တို့လုပ်ဆောင်အောင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒါပဲခူးတိုင်းမှာရှိတဲ့မွန်ပြည်နယ်မှာကရင်ပြည်နယ်မှာကယားပြည်နယ်မှာရှိတဲ့ဘိုးအများစုနေထိုင်ရာဒေသတွေပါလဲပဲဒါကျွန်တော်တို့ထိုက်တဲ့နိုင်ငံအဆင့်တန်းနဲ့ရရှိနိုင်ဖို့ဘိုးအမျိုးသားဒေသဆိုတာမျိုးတွေနဲ့ကျွန်တော်တို့ထူထောင်နိုင်ဖို့ဒီအတွက်ကိုလည်းကျွန်တော်ရည်စူးပြီးတော့ဆောင်ရွက်တာဖြစ်ပါတယ်ဘိုးအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲမှာစီးပွားရေးလူမှုရေးမြေယာတရားစာတစတဲ့ခေါင်းစဉ်ကြီး၄ရပ်ကိုအခြေခံပြီးဘိုးတစ်မျိုးသားလုံးကသဘောတူခဲ့ကြတဲ့ဥပဒေမူကြမ်းကို20ရာစုပိန်လုံညီလာခံမှာတင်ပြနိုင်ခဲ့တယ်လို့အခုရေးဆွဲမဲ့မူကြမ်းကိုလည်းအဲ့ဒီအပေါ်မှာအခြေခံသွားမယ်လို့ခွန်မြင့်ထွန်းကပြောပါရယ်အမျိုးသားတန်းတူရေးအခြေခံပေါ်မှာကျွန်တော်တို့ပိုးဟာအခြားသောလူမျိုးများနဲ့တန်းတူပါတယ်ကျွန်တော်တို့ကိုကျွန်တော်တို့တန်းတူသောလူမျိုးအနေနဲ့ကျွန်တော်တို့သတ်မှတ်ပါတယ်မိမိတို့ရဲ့ကိုယ်ပိုင်ထင်ရှားချက်အတိုင်းကျွန်တော်တို့နေလို့ရတယ်ဒါကြောင့်မို့လို့အခြားသောလူမျိုးများနေလို့ဗမာများရှမ်းများနဲ့နေလို့ကျွန်တော်တို့ပိုးအိုတွေဟာလည်းပဲအမျိုးသားတန်းတူရေးကိုရရှိခံစားထိုက်တာဖြစ်တယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဟာအခြားသောပြည်တော်စုအဖွဲ့ဝင်ပြည်နယ်များနဲ့အဆင့်တန်းတူတဲ့ပိုးပြည်နယ်တရားပေါ်ပေါက်ရမယ်ဆိုတာဒါကျွန်တော်ပိုးပြည်သူတွေရဲ့အန်တီမယီမှန်ချက်ဖြစ်ပါတယ်။ပိုးအမျိုးသားကောင်းဆောင်ကြီးများရဲ့အန်တီမယီမှန်ချက်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပိုးအိုတွေရဲ့အန်တီမယီမှန်ချက်ဖြစ်တဲ့ပြီးတော့အခြားသောပြည်တော်စုအဖွဲ့ဝင်ပြည်နယ်များနဲ့တန်းတူအဆင့်တန်းရှိတဲ့ပိုးပြည်နယ်တရားပေါ်ပေါက်ကြီးကိုကျွန်တော်တို့ဆက်လက်ပြီးတော့ကြိုးပမ်းဆောင်ရွက်တာဖြစ်ပါတယ်အမျိုးသားတန်းတူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝအာမခံချက်ရှိတဲ့ပိုးပြည်နယ်တရားပေါ်ပေါက်ရေးဟာပိုးအမျိုးသားခေါင်းဆောင်ကြီးတွေနဲ့ပိုးပြည်သူတွေရဲ့နိုင်ငံရေးအန်တီမယီမှန်ချက်ဖြစ်ပြီး
နေမြင့်ညင်းပွားမှုတွေကိုနိုင်ငံရေးဆွေးနွေးမှုညဉ့်ညံရေးလမ်းကြောင်းတိုင်းသွားမယ်လို့ PMFC ဥက္ကဋ္ဌခွန်မြင့်ထွန်းကပြောပါတယ်။ကျွန်တော်တို့ရဲ့ရည်မှန်းချက်ကတော့ဒီကနေ့အိုးမြို့သားဖယ်ရယ်ကောင်စီကိုစုဖွဲ့ပြီးတော့မျိုးဆက်သစ်လူငယ်များနဲ့အတူကျွန်တော်ຫນွေဥတော်လိုင်းမှာပါဝင်ဆောင်ရွက်နေပါတယ်။ဒီလိုပါဝင်ဆောင်ရွက်နေပြီးတော့အခုလိုပိုးပြီးနဲ့ဖွဲ့စည်းဖို့အခြေခံဥပဒေရေးဆွဲအပါဝင်ဒီကိစ္စရပ်တွေဆောင်ရွက်တာဟာကျွန်တော်ຫນွေဥတော်လိုင်းကိုဟန်တာနောက်
ဒီကြီးမှန်ကြတာတော့ဖေရက်ဒီမိုကရေစီပြည်တော်စုထူထောင်ရေးဖြစ်ပါတယ်။ဆရာနာရှင်စနစ်ကိုဖြုတ်ချပြီးတော့ဖေရက်ဒီမိုကရေစီပြည်တော်စုထူထောင်ရေးဖြစ်ပါတယ်။အဲ့တော့ဖေရက်ဒီမိုကရေစီပြည်တော်စုကိုတိဆောက်တဲ့အခါမှာအဲ့ဒီဖေရက်ဒီမိုကရေစီပြည်တော်စုရဲ့ ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပေါ်ပေါက်လာမဲ့ကျွန်တော်တို့ဘိုးပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေလိုအကြမ်းပါ။တဟဆာတာဖြစ်ပေါ်လို့ပါ။ဒီအတွက်ကိုကျွန်တော်တို့ကြိုတင်ပြင်ဆင်တာဖြစ်ပါ။ဇွန်နီတူပဲအနာဂတ်မှာကျွန်တော်တို့ပြဌာန်းလာမဲ့ဖဲရယ်အခြေခံမူတွေနဲ့ကျွန်တော်တို့ဘိုးပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာကိစ္စတွေဘိုးအမျိုးသားဒေသဆိုင်ရာကိစ္စရတွေ